Omax Nano Power ဆက်ပြမုံဟာမယုံကြည်နိုင်လောက်ညစ်ကြေးများကိုအဝေးရဲ့အတွင်းဆုံးပိုင်းထိဝင်ရောက်တန့်စင်ပေးနိုင်တယ်လေ။အရှောင်နဲ့ဝတ်တွေအတွက်ပန်းရောင် Omax အဖြူရောင်ဝတ်တွေအတွက်အပြာရောင် Omax အညစ်ကြေးများကိုအတွင်းဆုံးပိုင်းထိဝင်ရောက်တန့်စင်ပေးနိုင်တယ်။ Omax Nano Power ဆက်ပြမုံဂျပန်ကနေဓာတ်ရိုက်တင်သွင်းတဲ့စားတောက်ကုန်းနဲ့ဟင်းခတ်မွေးကြိုင်တွေချက်ပြုတ်ထားတဲ့ဂျပန်အရသာစစ်စစ်ရာမန်ခောက်ဆွဲကိုရန်ကုန်မှာတင်စားလို့ရနေပါပြီ။ဂျပန်နိုင်ငံမှာလူကြိုက်များတဲ့ကျူရှူရာမန်ဆိုင်ကိုဆီယာဆန်လန်းကဥယျာဉ်ခြံလမ်းမှာဖွင့်ထားပါတယ်။ဟင်းရည်နဲ့အရသာဝင်စေတဲ့ပစ္စည်းအလုံးဂျပန်ကဓာတ်ရိုက်တင်သွင်းထားတာဖြစ်ပြီးရာမန်သပွဲဖြစ်ဖို့ဘာရီဂယူသဆိုင်ပြင်ဆင်ရမလဲဆိုတာယာမာဂူရာရာမန်ဆိုင်ရဲ့စဖို့မူကိုရန်ပိုင်ကအခုလိုရှင်းပြမှာပါ။ဆိုပြေဟူမီအပူချိန်ဒီဂရီနောက်ခေါက်ဆွဲရဲ့အပြုတ်အမအသုံးပြုတဲ့ ingredient နဲ့ဗေဂျီရဲ့ fresh ရှိမှုကျွန်တော်အသုံးပြုတဲ့ water slide တွေထဲထဲမှာတုံးထားတဲ့ကြက်ဥတွေရဲ့ quality တွေအဲ့ဒါတွေအကုန်လုံးကအရင်ပဲအရေးကြီးပါတယ်အမြင်မှာတော့ကြည့်လို့လွယ်ပေမဲ့တကယ်တမ်းလက်တွေလုပ်ကြည့်တဲ့အခါကျတော့အရင်ကင်းစားရတယ်အများကြီးပါဝုံမုံရွှေကြီးကသူ့ရဲ့ Facebook ပေါ်မှာတင်ထားတာတွေ့လို့ဒီဆိုင်မှာရာမန်ခေါက်ဆွဲလာစားဖြစ်တာပါလို့ပြောတဲ့ကိုလာကအရသာဟာရှာပေါ်တင်လိုက်တိုင်းစိတ်စိတ်လေးဖြစ်နေပြီးထူးခြားတယ်လို့ဆိုပါတယ် Facebook မှာပေါ့အဲဝင်းမုံရွှေရသူ post လေးတင်လိုက်တော့ဒီဆန်ကသူစားတဲ့ဟာပေါ့ခေါက်ဆွဲလေးကကောင်းတယ်ဆိုတဲ့ခါကျတော့တော့လည်းလာစားကြည့်ရလာစားကြည့်တော့သူပြောတဲ့အတိုင်းပဲဒီကဲကောင်းပါကြံခေါက်ဆွဲရအရသာပိုင်းကကျတော့ဘယ်လိုပြောမလဲဆိုတော့သူခေါက်ဆွဲရတာကလည်းအရင်လည်းမအီဘူးပေါ့ကျွန်တော်အရင်ကရင်းကလည်းချားဆိုင်နေမှာစားဘူးလေပေါ့ဒါပေမဲ့မတူဘူးသူခေါက်ဆွဲရဒီကခေါက်ဆွဲရအရသာလေးကကောင်းတယ်ပြီးတော့စားရတာလေးကနုညံ့တယ်ပေါ့တူရဲ့ soup အရသာလေးကလည်းရှာဖို့တင်လိုက်စိတ်ဝင်တယ်ပေါ့လေအဲ့လိုမျိုးပုံစံနဲ့အရသာလေးကတမူထူးကြတယ်ပေါ့ပြောမှစမ်းရာမန်ခောက်ဆွဲတာဟာမြန်မာခောက်ဆွဲနဲ့မတူပဲတင်းတင်းအီရှိပြီးအရသာသိပ်မပြင်းတယ်လို့ဂျပန်အငွေ့သက်တွေလွမ်းနေတဲ့စိုင်းပြင်စင်လေးဖြစ်စေခြင်းနဲ့လို့ဆိုလာသူကကိုပြည့်ဖြိုးအောင်ပါသူကကျွန်တော်ထင်တာကျွန်တော်အဲ့ဒီခောက်ဆွဲသားမှာအရန်ဟိုပါဖြစ်တယ်သူဗမာမှာရှိတဲ့ခောက်ဆွဲနဲ့မတူသူ့ဟာလေးကဘယ်လိုခေါ်မလဲဟို sticky ခေါ်တာပေါ့တင်းတင်းလေးနဲ့အီအီလေးပေါ့နော်အဲအဲ့လိုမျိုးလေးပေါ့ဒီမှာကတော့နည်းနည်းခေါက်ဆွဲသားတွေကပြော့ကျင်ပြော့မယ်ဟိုမာချင်ပါတယ်သူကတင်းနေကြည့်တယ်အင်းလေးရယ်အဲ့လိုပုံစံမျိုးချက်ချင်းခေါက်ဆွဲရအဲ့လိုမျိုးလို့ခေါက်ဆွဲသားမှာအရန်ဟိုပါဖြစ်တယ်ဟိုတော်တော်စိတ်ကျန်မှုရတာပေါ့ရာမန်ခေါက်ဆွဲကောင်းတဲ့ဘွဲရဖို့ဖန်တီးရတာဟာရင်းနဲ့နှစ်ပြီးလှုပ်ရတာမို့အမှုပညာတစ်မျိုးလိုပါတယ်လို့စဖို့မှုကသင်စားထားပါတယ်ကျွန်တော်ဟင်းဘွဲတဲ့ဘွဲထရပ်ဖို့ရာမန်ဘွဲတဲ့ဘွဲထရပ်ဖို့ဆိုတာလေတုံတန်ယုံဒီတိုင်းထုတ်လိုက်ရင်တော့အရသာဘောဘောပြပြပြထွက်သွားမှာပုံစံနေရစားဒါပေမဲ့တကယ်ရင်နဲ့နှစ်ပြီးတော့လုပ်ရင်တကယ်သူလဲအမှုပညာတစ်ခုပါပဲဧပြီ18ရက်နေ့ကမှစိုင်းစားဖွင့်တဲ့ယာမာဂူရာရာမန်ဆိုင်လေးဟာအမှတ်920ဥယျာဉ်ခြံလမ်းဆီယာဆန်ရက်ွက်ဗဟန်းမှာရှိပါတယ်